အားလုံးပဲမင်္ဂလာပါယခုဒုတိယပိုင်းသင်ခန်းစာအနေနဲ့ပထမရေးဆွဲထားတဲ့ဒီပုံပေါ်မှာအတွင်းဘက်မှာလိုအပ်တဲ့စာလေးတွေဆက်ပြီးတော့ရေးဆွဲသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ toolbox ကနေ type 2လေးယူမယ်အလဲမှာ screen ပေါ်မှာတစ်ချက်နှိပ်လိုက်ပါမယ်အဲ့တော့ဒီနေရာလေးမှာတော့ CAG construction လို့ပေးပါမယ်အဲ့တော့စာရွက်ပြီးသွားပြီဆိုလို့ရှိရင်တော့ move tool လေးနဲ့စာသားလေးကိုလည်နားမှာထားမယ်စာရွက်ဒီ properties တွေကိုတော့ paragraph မှာကျွန်တော်တို့ပြင်လို့ရတယ်alignment ကိုကျွန်တော် center alignment သုံးမယ်နောက်သူက font မျိုးစားကြတော့ဒီနေရာလေးမှာ the next font ကိုသုံးပါမယ် the next font regular ဖြစ်မယ်သူရဲ့ tracking က0ပဲထားမယ် font size ကိုတော့12လောက်သုံးလိုက်မယ်ဒါဆိုလို့ရှိရင်ယခုလို font လေးရရှိလာမှာပါဒီထက်မှသွားပြီးတော့ gradient လေးထည့်ပါအောင်မယ်ဒါကြောင့် layer ပေါ်မှာ right click လုပ်မယ်ပြီးတော့ blending option ဒီထက်ကနေမှ gradient overlay ရွေးပါမယ်အဲ့တော့သုံးမဲ့ဒီ gradient ရဲ့ style လေးကိုတော့ကြိုက်တဲ့ဒီ style လေးဒီမှာရွေးလိုက်မယ်ပြီးလို့ရှိရင်ဒီမှာလို့ဆွဲပြီးတော့ဒါချိန်လို့ရပါတယ်အဲဒီ gradient လေးယူလိုက်ပါမယ်ပြီး okay အဲ့တော့ဒီထက်မှလည်းသူ divider တစ်ခုသွားပြီးတော့ထည့်ပါအောင်မယ်ဆိုတော့ divider လုပ်ဖို့အတွက်လည်းကျွန်တော် illustrator ကိုပြန်သွားမယ် illustrator မှာဒီ file ကိုကျွန်တော်ဖြတ်လိုက်တော့မယ်ဒီပုံကိုဖြတ်လိုက်တော့မယ်ပြီးတော့ file ထဲကနေပြီးတော့ placeအဲ့တော့ဒီထက်က divider ဆိုတဲ့ png file လေးကိုထည့်လိုက်ပါမယ်သူက png file ဖြစ်တဲ့အတွက်သူ့နောက်မှာဒီ shadow တွေပါနေမယ်ပုံတွေပါနေမယ်နောက်တစ်ခုကအနားတွေကဒါဖွာနေတာတွေ့ရမှာပါအဲ့တော့ဒီပုံလေးကို vector ဖြစ်ပြောင်းမှာဖြစ်ပါတယ်ဒါကြောင့်မလို့ image trace ပြီးတော့ background တွေကျွန်တော်မလိုချင်ဘူး background တွေဖြတ်မယ်နောက်တစ်ခုကသူရဲ့ဒီ vector ပြောင်းတဲ့အခါမှာ line တွေဟာဒီ smooth မဖြစ်တော့ဘဲနဲ့ down ကြိုးတွေဖြစ်သွားတာတွေ့ရမှာပါဒါလေးတွေကျွန်တော်ပြင်ဖို့လိုပါသေးတယ်ဒါကြောင့် image trace panel ဖွင့်မယ်ဒီထက်မှာဒီ pad တန်ဖိုးတွေတင်လိုက်ပါမယ် pad တန်ဖိုးများလေးပို့ပြီးတော့ smooth ဖြစ်လေတွေတွေ့ရမှာပါဒါဆိုလို့ရှိရင်တော့တော်တော်များလေးကဒါလမ်းကြောင်းလေးဒါ smooth ဖြစ်သွားပါပြီပြီးတော့မှ ignore white လုပ်လိုက်မယ် ignore white ကိုသုံးရတဲ့ရွေးချက်ကတော့သူရဲ့ background မှာရှိတဲ့ဖြူသားတွေမလိုချင်တာကြောင့်ဖြစ်ပါတယ်ဒါဆိုရင်ပုံလေးကိုကျွန်တော်တေချာဖြတ်ထုတ်ပြီးသွားပြီဆိုရင်တော့ expand လုပ်မယ်သူ့ကိုလည်းနာမည်ပြောင်းပြီးတော့သိမ်းပါမယ်ဒါကြောင့် file ထဲကနေပြီးတော့ save as နာမည်ကို divider လို့ပေးမယ်ပြီးတော့ illustrator extension နဲ့ပဲ save လုပ်ပါမယ်အဲ့တော့ version ကတော့ illustrator 2020နဲ့ပဲ save မယ် okay ပြီးတော့ photoshop ပြန်သွားပါမယ်အဲ့တော့ဒီမှာ import လုပ်ပါမယ်အဲ့တော့ place embed ခုနက divider လေး AI file လေးကိုရွေးမယ် place okay အဲ့တော့သူ့အနေနဲ့တည်မယ်ဆိုတော့သူ့မှာလည်းခုနကလိုပဲ gradient overlay ထည့်ပါမယ်ဆိုတော့ဒီတစ်ခါ gradient overlay ကို right click နဲ့ပြီးပေးမနေတော့ဘူးခုနကဒီ CAG construction မှာရှိတဲ့ gradient ကိုသုံးပါမယ်အဲ့တော့ CAG မှာရှိတဲ့ဒီ gradient overlay ကိုဖြည့်ပြီးတော့ order လေးနဲ့ဆွဲတင်လိုက်မယ်ဒါဆိုရင် divider မှာလည်းကျွန်တော်သတ်မှတ်ထားတဲ့ gradient လေးဒါရောက်သွားတော့တွေ့ရမှာပါပြီးတော့အောက်ဘက်မှာစာတွေရေးပါအောင်မယ်ဒါကြောင့် toolbox က type 2ရေးမယ် architecture and interior design ဆိုပြီးရေးမှာဖြစ်ပါတယ်ဒီနေရာမှာတစ်ချက်နှိပ်လိုက်မယ်အဲ့တော့သုံးမဲ့ font ကတော့ ALEX L ဆိုတဲ့ font သုံးပါမယ် font size ကိုတော့5လောက်သုံးပါမယ် tracking ကိုတော့300လောက်ထားလိုက်ပါမယ်ပြီးတော့ဒီနေရာလေးမှာစာရေးပါမယ်architecture and interior design ဆိုပြီးတော့စာလေးရေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့နမူနာပုံလေးမှာပြခဲ့သလိုဒီစာသားလေးရရှိလာတော့တွေ့ရမှာပါဒီမှာဆိုလို့ရှိရင်သူရဲ့ font size က6သုံးထားတယ် tracking က300သုံးထားတာတွေ့ရမှာပါ font color ကတော့ဒီမှာအဝါနုလေးသုံးထားတယ်ဒါဆိုရင်ကျွန်တော်တို့ဒီဘက်မှာရှိတဲ့ဒီစာသားလေးကိုလည်းfont size 6 tracking က300အရောင်ကတော့ပြင်စရာမလိုဘူးဒါဆိုရင်ကျွန်တော်တို့ပုံလေးလည်းအနည်းဆက်ဆုံးတူလာပါပြီအဲ့တော့ဒါလေးကိုနာမည်ပြောင်းပြီးတော့ကျွန်တော်သိမ်းပါမယ် file ထဲကနေပြီးတော့ save as save on your computer ကျွန်တော်သိမ်းမဲ့နာမည်ကတော့ vcard လို့ပေးလိုက်မယ်ပြီးတော့ save okay ပြီးတော့ဒီ file နဲ့ပုံမှာပြထားသလို A4 size ပေါ်မှာသွားပြီးတော့ CO မှာဖြစ်ပါတယ်ဒါကြောင့်မလို့ file တက်ခေါ်မယ် file ထဲကနေ new size ကကျွန်တော်တို့ print ထဲမှာရှိတဲ့ A4 ကိုပဲရွေးပါမယ်အဲ့တော့ unit ကိုတော့ inch လေးယူထားလိုက်မယ်ဒါဆိုရင်သူရဲ့ default size ဖြစ်တဲ့8လက်မ17လက်မ size လေးမြင်ရမှာပါဒီနေရာမှာသတိထားမှာက resolution 2နေဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ပထမဒီ design မှာဆွဲခဲ့တဲ့ resolution အတိုင်း300ပဲထားပါမယ်ပြီးတော့မှ create လုပ်လိုက်မယ်ဒီထက်မှာပုံလေးသွားထည့်မှာပါဒါကြောင့် file ထဲက place embed
ခုနကကျွန်တော်တင်လိုက်တဲ့ vcut ဆိုတဲ့ file လေးကိုဒီမှာ place လုပ်ပါမယ်ပြီးတော့အမှန်ချင်းနေမယ်ဒါလေး order လေးနဲ့ညာဘက်ကိုပွားလိုက်ပါမယ်အဲ့တော့ဒီ layer တစ်ခုကို group လုပ်ချင်တာဖြစ်ပါတယ်ဒါကြောင့်မလို့ shift နဲ့တွဲနေပြီးတော့ control G အဲ့တော့ group 1ဆိုတဲ့ layer တစ်ခုရလာပြီအဲ့တော့ဒီထဲမှာဒီ group 1လေးကိုထပ်ပြီးတော့ပွားပါမယ် order လေးဖြစ်ပြီးတော့အောက်ကိုဆွဲချလိုက်မယ်ပွားတဲ့အခါမှာကွာဝေးတွေညီစရာမလိုဘူးဆိုတော့အောက်ဘက်မှာရှိတဲ့ကွာဝေးပဲကျွန်တော်ညီအောင်ချိန်ပါတယ်ပြီးလို့ရှိရင်ဒီ group တွေအားလုံး select လုပ်ပြီးတော့ဂျားမှာရှိတဲ့ကွာဝေးတွေညှိမယ်အဲ့တော့ distribute လုပ်ပါမယ် distribute vertically လုပ်လိုက်ပါတယ်ဆိုတော့ဒီမှာဆိုနည်းနည်းကတ်နေတယ်ဆိုတော့ group 1ကျွန်တော်ပေါ်နည်းလေးပြန်တင်မယ်group 4လည်းအောက်နည်းနည်းလေးပြန်ချမယ်ပြီးတာနဲ့ group တွေအားလုံး select လုပ်ပြီးတော့ distribute ပြန်လုပ်ကြည့်မယ်ဒါဆိုရင်တော့ဂျားမှာရှိတဲ့ကွာဝေးတွေအကုန်လုံးဒါညီသွားပြီဖြစ်ပါတယ်အဲ့တော့မှဒီ file ကိုလည်းကျွန်တော်နာမည်ပြောင်းပြီးသိမ်းပါမယ်ဆိုတော့ file ထဲကနေ save as အဲ့တော့နာမည်က vcut on a4 ဆိုပြီးတော့တင်လိုက်ပါမယ်ဒါဆိုရင်တော့ visiting card တစ်ခုရဲ့မျက်နှာစာပိုင်းလေးကိုကျွန်တော်ရေးဆွဲလိုက်တာဖြစ်ပါတယ်သူရဲ့ job ဘက်မှာဆိုလို့ရှိရင်စာတွေပါမယ်တခြား logo တွေကိုထည့်ချင်တဲ့အကြောင်းအရာတွေလည်းထည့်နိုင်မှာဖြစ်ပါတယ်အဓိကအပြင်ဒီသင်ခန်းစာမှာဆိုလို့ရှိရင်ဒီ corner curve လေးတွေဘယ်လိုဖန်တီးလဲနောက် line တွေနောက်ဒီ gradient တွေဘယ်လိုသုံးနိုင်လဲဆိုတာကိုလေ့လာသင်ယူရမှာဖြစ်ပါတယ်ဆိုတာပြောရင်လည်းကျွန်တော်ရဲ့ဒီနေ့သင်ခန်းစာကိုလေ့တင်မယ်ပြန်လာကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်